Hi အားလုံးပဲမင်္ဂလာနံနက်ခင်ပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel နေကြိုဆိုလိုက်ပါတယ်ခင်ဗျာအခုကျွန်တော်တို့သွားပြီးမှသတင်းကြည့်ရမှာကတော့ဘူရီနီမျိုးစင်ပြည်တို့ရဲ့ဒီမြောက်ရီမျိုးကို15မိနစ်နဲ့တင်လို့ရတယ်ဆိုတော့ရဲဘော် Channel ရဲ့ဗီဒီယိုဖြစ်ပါတယ်เนาะဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဘူရီနီမျိုးစင်ဘာလောက်နေလဲတစ်ချက်လောက်သွားပြီးမှ Reaction လုပ်ကြည့်လိုက်အောင်เนาะတိုင်းသားလူငယ်ပေါ့ထက်တန်းចောင်းသား400ကျော်အတွက်ကိုအားချင်းလိုအပ်နေတဲ့ဒီနှစ်ပညာသင်နှစ်အတွက်NG ပညာသင်တင်ကြားရေးစနစ်တက်အတွက်တင်ကြားမဲ့ထက်တန်းကျောင်းသားတွေကျောင်းဆောင်ကိုဆောက်လုပ်ဖို့ကျွန်တော်စတင်ပြီးတော့ပြည်သူလူထုကိုဖိတ်ခေါ်ခဲ့တယ်။350မတီးပြီးတော့လူတန်းပေးခဲ့တယ်။အခုဒီမှာဒီကနေ့ဆိုလို့ရှိရင်ပီစီမှုအနေထားပေါ့။ရာသီတို့ကမုံတိုင်းရှိရတဲ့ကြောင့်ဒီမှာတစ်ဖက်လောက်ပြင်းပြင်းထန်ထန်မိုးရွာသွားတော့ခဏရပ်တန့်ထားတယ်။အခုမုံတိုင်းပြီးပြီဆိုတော့လုပ်ငန်းဆက်လေဘက်သွားမှာဖြစ်တယ်။အများဆုံးတန်ကင်းကောင်းမယ်တိုင်ထောင်မယ်စနစ်ကြနာတဲ့အဆောင်တစ်ဆောင်တသက်ရအဆောင်တစ်ဆောင်ဖြစ်ကျွန်တော်ကျောင်းဆောင်နော်အဲဆက်တင်ဆက်လက်တိဆောက်မှာဖြစ်တယ်လုံချုံကြီးက location ကိုတော့ဘယ်များဘယ်နေရာဘယ်ရွာဆိုတော့ကျွန်တော်တင်ပြလို့မဖြစ်တာတော့ခွင့်လွှတ်ပေးပါကျွန်တော်အကောင်းဆုံးဆောက်လုပ်သွားမယ်ကျောင်းသားတွေကတော့အစင်သက်တယောက်ဖို့အစင်သက်ဖြစ်နေပြီဖြစ်တယ်ဆရာသမားတွေလည်းလာမဲ့ပညာသင်တဲ့ department တွေမှာစတင်မှုတွေလည်းပြင်ဆင်နေဖြစ်တယ်အဲ့တော့အများဆုံးကျွန်တော်ဆက်လက်ကျောင်းဆောင်သွားဖြစ်တယ်ပြီးတော့ဝန်သားကြာကောင်းတာကဒီဆောက်အုပ်ကိုဆက်လက်ဆောက်လုပ်နိုင်မှုအတွက်ကိုပြည်တွင်းကရဖက်လူမှုအဖွဲ့အစည်းတစ်ခုကနေပြီးတော့လိုအပ်တဲ့စက်သိန်း200ကိုပေါ့နော်ကျွန်တော်က90ရတော့ကျွန်တော်အသင်းရဲ့ညမုံငန်းနေမှတည်ထားတယ်နောက်ထပ်ချက်သိန်း200ကိုသူတို့ကူညီပေးမယ်လို့ကျွန်တော်ကိုကမ်းလှမ်းထားတာရှိပါတယ်အဲအဲ့ဒီလူအသင်းဖွဲ့ကိုတော့တော်လိုင်းပြီးတော့တဲ့အချိန်ကြမှာပဲကျွန်တော်ထုတ်ဖို့ပြောဆိုပြီးတော့လေးစားဖို့ကောင်းတော့နော်ဖြစ်ပါတယ်ခုလိုခက်ခဲတဲ့လေးစားဖို့ကောင်းတယ်လူမျိုးအသင်းဖွဲ့နဲ့ပါဝင်တော့အသင်းဖွဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်ကြောင်းကြိုတင်ပြီးတော့ပြောကြားထားပါစီဒီကြောင်းဆောင်ပြီးစီးသွားတာနဲ့ကျွန်တော်တို့အကောင်းဆုံးတူတူသိသိနဲ့ဖွံ့ဖွဲလေးကျင်းပပြီးတော့စာတင်ကြမှုကိုအဆင်မြင့်မြင့်တင်နိုင်အောင်ဆက်လက်ကြိုးပမ်းဆောင်ရွက်တော့မှာဖြစ်ပါတယ်အလားတူပဲတခြားကျောင်းတွေလည်းပဲကျွန်တော်ရှိကိုဖိတ်ခေါ်တောင်းအကူအညီတောင်းထားရရှိပါသေးတယ်ကျွန်တော်တက်နိုင်သေးတော်လိုင်းတစ်ဖက်ဒီနေ့ဆိုလဲတော်လိုင်းတက်တွေချီသွားပြီးတော့ကျွန်တော်ခွန်အားတွေပေးခဲ့တယ်ရမုံငွေတွေချပွေဖို့အတွက်ကမ်ပိန်းတွေလုပ်ခဲ့တယ်တော်လိုင်းတစ်ဖက်ဒီဆောင်ရီတစ်ဖက်နှစ်ဖက်ဇွန်တဲသွားပြီးတော့မြို့တော်လိုင်းအမြန်ပြပြပြီးဖယ်ရယ်ပြည်ထောင်စုနိုင်ငံတော်တစ်အမြန်ဆုံးတိဆောက်နိုင်ရေးအတွက်တတ်ဆွမ်းသမျှတဲ့ပို့တဲ့တက်နိုင်သမျှအားအင်ကိုအတူတူဝိုင်းဝန်းဆိုင်ထုတ်ပြီးတော့ကြိုးစားကြပါစို့လို့မိတ်ဆွေအားလုံးပန်ကြားချင်ပါတယ်ယေရှုတင်ကဲဒါကတော့ဘိုးညီမျိုးစင်နော်မကြောင်းစားဖို့သူလုပ်နေတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့ဘိုးကြီးနေမျိုးစလေးစားဖို့ကောင်းပါနော်ခုနိုင်ငံထူထောင်ရေးမှာသူဆွတ်ဆွတ်တမန်လုပ်နေတာတွေ့ရတယ်နော်ဟုတ်ပြီနောက်ထပ်ပေါ့နော်မြောက်ရီမျိုးကိုသိမ်းဖို့15မိနစ်ပဲလိုတယ်ဆိုတော့ရဲဘော်ရှမ်းလေးပြီးတော့နော်သူဘာတွေပြောတာတစ်ချက် reaction လုပ်ကြည့်လိုက်နော်တက်မာခွန်ဒင်းကြီးအကြောင်းတွေတက်မာ6နေမြေအကြောင်းတွေကင်းပြင်းနေနေမြေအကြောင်းတွေကိုကျွန်တော်ပြောရတာလေအရှိတေမှာဗီဒီယိုကလစ်ပေါ့များစွာရှင်းနေပါတယ်ဆိုတော့ဒီကနေ့ကျွန်တော်ပြောမယ့်ခေါင်းစဉ်ကြီးကလည်းပဲမြောက်ရီကိုသိမ်းရင်15မိနစ်ပဲကြာမယ်ဆိုတဲ့ခေါင်းစဉ်ဆိုတော့မြောက်ရီကိုသိမ်းရင်15မိနစ်ပဲကြာမယ်ဆိုတဲ့စကားကတကယ်ကိုပြောခဲ့တာပြီးတော့ဘသူပြောခဲ့တာလက်ရှိဖြစ်ပေါ်နေတဲ့အခင်းချင်းတွေလက်ရှိဖြစ်ပေါ်နေတဲ့မြေပြင်တွေမှာဒီစကားနဲ့ပတ်သက်ပြီးတော့ဘလောက်ထိဆက်နွယ်နေလဲဆိုတဲ့အကြောင်းတွေကျွန်တော်ရဲ့မိဘတွေအရင်ကစိတ်ဝင်စားသွားမယ်ထင်ပါတယ်ဟုတ်ကဲ့ပါဒီစကားကိုတကယ်ပြောခဲ့တာဆိုတော့ပုံမှန်တိုင်းချိန်မယ်ဆိုရင်တော့လက်ရှိမြောက်ရီကိုထိန်းချုပ်ထားတာက BGF KNI စောချစ်သူနဲ့အပေါင်းပါတွေဖြစ်နေတာဟုတ်ဗျဆိုတော့ဒီစကားကို BGF ကပြောခဲ့တာလားလို့တော့မှကျွန်တော်ရဲ့မိဘတွေတွေးထင်ကောင်းတွေးထင်နိုင်ပါလိမ့်မယ်ဆိုတော့ဒီစကားကို BGF ကပြောခဲ့တာမဟုတ်ပါဘူးဒီစကားကိုတက်မာခွန်နေမြေတွေကတရင်မှုတယောက်ကကျွန်တော်တို့ကိုပြောခဲ့တာဟုတ်ကဲ့ပါကျွန်တော်တို့2021အာနာစပြီးတော့တင်းတဲ့အချိန်မှာ KNU နေမြေတွေကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အမြောက်အများဟာစစ်ပညာသင်ကြားဖို့အတွက်ပြီးတော့လူမျိုးနေမြေလို့ယူဆပြီးတော့ကျွန်တော်တို့တကယ်ကိုရောက်ရှိလာတာအများကြီးပါဆိုတော့ဒီအတွက်လည်း KNU ရဲ့လက်ခံမှုအတွက်ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ဒီနေ့လည်းကျေးဇူးတင်တယ်လို့မျိုးကျွန်တော်တို့နောက်နဲ့နောက်အချိန်တိုင်းမှာလည်းကျွန်တော်တို့ဒီကျေးဇူးတင်ရှိမှုအတွက်ကျေးဇူးဆက်ဖို့လည်းကျွန်တော်တို့အမြဲတမ်းအစဉ်သင့်ဖြစ်နေပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ရဲ့အခက်အခဲတွေကြားထဲမှာကျွန်တော်တို့ကိုဒီလိုမျိုးနေရာလေးတွေပြီးတဲ့အတွက်ပါဒါပေမဲ့ကျွန်တော်တို့တရင်စစ်မျက်နှာပြင်မှာမြပြလာတဲ့အဖွဲတွေကြားထဲမှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အချို့လမ်းပျောက်ခဲ့တဲ့အကြောင်းကိုကျွန်တော်ကပြောပြချင်တာဟုတ်ကဲ့ပါအဲ့ဒီလမ်းပျောက်ခဲ့တဲ့အကြောင်းအရာတွေကြားထဲမှာဆိုရင်မြောက်ဒီကိုတရင်15မိနစ်ပဲကြာမယ်ဆိုတဲ့စကားတန်ကိုကြားတဲ့အချိန်မှာကျွန်တော်တို့တကယ့်ကိုမော်တီဖြစ်ရပါတယ်ဒါပဲငါတို့တွေဟာကျွန်တော်တို့ချိန်မကြတော့တဲ့အချိန်တွင်းမှာဒီမြောက်ရီကနေစပြီးတော့ဟာကော့ဂရိတ်ပြီးတော့ဖန်အပြီးတော့တောင်းလျှောက်ကျွန်တော်တို့သွားကြမယ်ပြီးတော့ကရင်နေမြေကရင်တရင်ပြီးတော့ကရင်ရဲ့ကျွန်တော်သမိုင်းရာဆွေကိုလည်းကျွန်တော်တို့ကတိမိတိတော့လေကျွန်တော်တို့ကဖတ်ထားတာမှတ်ထားတာလည်းရှိတာဗောဗျဆိုတော့ပဲခိုးဒီသွားတဲ့ရာဆွေတွေရန်ကုန်ကရန်ကုန်ကနေစတင်ပေါက်ဖွားခဲ့တဲ့အကြောင်းတွေကိုကျွန်တော်တို့ကစာအုပ်ထဲမှာဖတ်ခဲ့ရတယ်ကျွန်တော်တို့ကဒီမိုဒီပေါ်မှာကျွန်တော်တို့ရင်းအောင်အားရှိသွားပါတယ်ဆိုတော့ကျွန်တော်တို့ပြန်စင်းစားတယ်ဒီမြောက်ရီကိုသိမ့်မယ်ဆိုရင်တကယ်ပဲ15မိနစ်ကြာမှာလားဆိုတဲ့မိငုံးရဲ့အဖြေကိုကျွန်တော်တို့ကိုနိုင်ပြန်ပြီးတော့ပြန်မေးတယ်အဲ့တော့ရေဘော်ရှမ်းလေးမြောက်ရီကိုသိမ့်မယ်ဆိုရင်15မိနစ်15မိနစ်ပဲကြာမယ်ဆိုတဲ့စကားကိုမင်းဘယ်လိုမြင်လဲဆိုတော့ကျွန်တော်ပြန်စဉ်းစားတယ်ဖြစ်နိုင်တယ်ဘာဖြစ်လို့ဖြစ်နိုင်တာလဲမြောက်ရီပတ်ပတ်လဲမှာရှိတာတွေကကျွန်တော်တို့ KNU တပ်ဖွဲ့ဝင်တွေနဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဟိုးဗျာ
ကျွန်တော်လည်းမှကြည့်မယ်စကူနဲ့ကြည့်မယ်ဆိုရင်လည်းပဲတကယ်ကိုလွယ်လွယ်လေးပါကျွန်တော်နောက်ထပ်ကထပ်ပြီးတော့ကျွန်တော်ကဘယ်လိုပြောမှာပြဒါလူငယ်ဆိုတော့လူငယ်လိုပဲထပ်တွေးလိုက်ပါတယ်ညောင်ရီကိုတိတ်15မိနစ်ကြာမယ်ဆိုတော့ပုံမြန်ကြာသွားလားပေါ့အဲ့တော့5မိနစ်အတွင်းမှာတော့တိတ်လို့ရတာပဲဘာဖြစ်လို့လဲဆိုတော့ညောင်ရီတဲမှာကျွန်တော်တို့ KNU ဆက်ဆံရေးယုံနေရှိတယ် PC ဆက်ဆံရေးယုံနေရှိတယ်ပြီးတော့ DKPA တွေရှိတယ်ပြီးတော့နေကြာဆောင်တဲ့ BGF ပေါ့ဗျာသူတို့ကလည်းကရင်ကိုဗျာဆိုတော့ကျွန်တော် KNU KNDO KNLA အပြီးတော့ KTLA ဆိုတော့ဒီလိုတပ်ဖွဲ့ဝင်အများအများသွားလာလှုပ်ရှားပြီးတော့ရုံးချနေတဲ့နေရာဖြစ်တဲ့အတွက်ဒါလေးကိုပပပပပပဆိုဝင်လိုက်တာနဲ့ဖြစ်နိုင်တယ်ဆိုတဲ့အတွေးမျိုးကတော့ကျွန်တော်ယူသွတ်စွာတွေးခဲ့တဲ့အကြောင်းကိုကျွန်တော်ရဲ့မိဘတေကိုကျွန်တော်ပြောပြတာပါဆိုတော့ဒီအတွေးလေးကဟာတာဖြစ်သွားလားဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ကြည့်အောင်ဗျဒါပေမဲ့အခု video ကိုကြည့်နေတဲ့ကျွန်တော်မိဘတွေပြုံးမိမယ်လို့တော့ယူဆပါတယ်ကျွန်တော်ခုနိုင်လက်အခု video clip ကိုပြောနေရင်းနဲ့အကြီးမောကျင်းတဲ့စန္ဒလေးတွေဖြစ်လာပါတယ်ဒါပေမဲ့ကျွန်တော်တို့အဲ့ဒီမှာစပြီးတော့ခက်ခဲတစ်ခုစတွေ့ရပြီးတော့ကျွန်တော်တို့ရဲ့ PDF ပြီးတော့ကျွန်တော်တို့အခြားသောဒီ KN Enemy တွေမှာလည်းပဲတိုင်းသားချို့နိုးနဲ့စုတွေကျွန်တော်တွေ့ရပါတယ်အဲ့ဒီမျိုးနဲ့စုမှာဘာတွေကိုတွေ့ရလဲဆိုရင်ရခိုင်တွေကိုတွေ့ရပြီးတော့မွန်တွေကိုတွေ့ရဒါကရင်ဆိုရင်ကရင်တွေပဲနေတာလားမဟုတ်ပါဘူးဗျကျွန်တော်တိုင်းသားညီကိုတွေကဟိုးနှစ်ပေါင်းများစွာတဲ့ကအတူတူလက်တွဲပြီးတော့နေထိုင်ရှင်သန်ခဲ့တာပါရခိုင်မှာလည်းထုံလေးလောက်ပါပဲဒါဒီကချင်မှာလည်းထုံလေးလောက်ပါပဲဟုတ်လားရှမ်းပြည်နယ်မှာလည်းထုံလေးလောက်ပါပဲအဲ့တော့ကရင်ပြည်နယ်မှာလည်းထုံလေးလောက်ပါပဲအဲ့တော့ကရင်ပြည်နယ်မှာကျွန်တော်တို့တွေ့ရတာတွေကရခိုင်ကိုလည်းတွေ့တယ်မွန်ကိုလည်းတွေ့တယ်ပြီးတော့မွတ်စလင်တွေကိုလည်းကျွန်တော်တို့တွေ့ရတာပဲအဲ့တော့အားလုံးစုပေါင်းပြီးတော့နေထိုင်နေတဲ့တကယ့်ကိုချစ်စရာကောင်းတဲ့နေရာလေးပါအပြင်တော့ကျွန်တော်တို့တွေးလိုက်ရတာကတရုတ်တွေဖြစ်တယ်ဆိုတော့ဒီတရုတ်တွေကိုတွေးလိုက်တဲ့အချိန်မှာကျွန်တော်တို့အနေငယ်အံ့ဩသွားတယ်ဆိုတော့ဒီတရုတ်တွေကကရင်လူတွေကိုလက်ညှိုးထိုးပြီးတော့ခိုင်းနေတာဒီစကားကိုကျွန်တော်လွယ်လွယ်ပြောခဲ့တာမဟုတ်ဘူးဒီစကားကိုကျွန်တော်ပေါ့ပေါ့လေးပြောတာမဟုတ်ပါဘူးတကယ်အမှန်တရားပါဘာဖြစ်လို့လဲဆိုတော့ရွှေကုတ်ကိုမှရှိတဲ့စီးပွားရေးလုပ်ငန်းတွေအကုန်လုံးကိုဒါတရုတ်တွေကထိချုပ်ထားတာပါဘာဖြစ်လို့လဲဆိုတော့သူတို့ကငွေနဲ့ဒါဘောနော်ဒီတိုင်းသားလူငယ်တွေကိုလက်ညှိုးထိုးပြီးတော့ခိုင်းလို့ရတယ်ပြီးတော့ငွေနဲ့အချို့အာဏာတွေကိုတိစောက်ထားတယ်ပြီးတော့ငွေနဲ့အချို့အရာတွေကိုဖန်တီးထားတယ်ဆိုတော့ဒီအရာတွေကိုကျွန်တော်တို့ကနောက်ပိုင်းမှာမြင်လာခဲ့တာပြီးတော့ခုနကတော့အချိန်မှာကျွန်တော်ပြောခဲ့တဲ့စကားပြီးတော့ကျွန်တော်ပြောခဲ့တဲ့စကားပေါ့ဗျာကျွန်တော်တို့ကိုပြောခဲ့တဲ့စကားဒီစကားကညောင်ရီကိုတင်ရင်15မိနစ်ပဲကြာမယ်ဆိုတဲ့စကားကိုကြားတဲ့အချိန်မှာဖြစ်နိုင်လားဆိုတဲ့ပုံမှာကျွန်တော်တို့ကဖြစ်နိုင်တယ်ဒါမျိုးဒါပေမဲ့ချိန်ကြာလာတဲ့အမြအဲ့ဒီမှာထပ်ပြီးတော့တွေ့လာကျွန်တော်တို့မြင်လာခဲ့တာတွေကတကယ်ညောင်ရီကိုတင်ဖို့15မိနစ်ကြာမယ်ဆိုတဲ့အဖွဲ့စည်းက KNU လားKNDO လား KNLA လား PC လား DGP လားနောက်ဆုံးမှာတော့ BGFKN နေလားပေါ့ဆိုတော့တမခွန်နေမြေတွဲမှာစပြီးတော့တိုက်ပွဲဖြစ်ပွားခဲ့တာပေါ့တိုက်ပွဲပြင်းပြင်းထန်ထန်အကြီးအမားဆုံးတိုက်ပွဲဖြစ်ခဲ့တယ်ဆိုတော့ကကျွန်တော်တို့အချော့ SU1 Battalion တိုက်ပွဲကနေပြီးစခဲ့တာပါအချော့ SU1 Battalion စခဲ့တာတမခွန်နေမြေတွဲမှာရှိတဲ့အချို့ဘူးတွေနဲ့သဘောတူညီချက်ယူပြီးတော့အဲ့ဒီမှာရှိတဲ့အကြမ်းဖက်စစ်ကောင်စီကိတ်စကန်ကိုတောက်ချောက်ဖြိုဖျက်ပြီးတော့ကျွန်တော်တို့ရွှေကုတ်ကိုနေမြေနေဆက်အထိကိုကျွန်တော်တို့တိုက်ပွဲတွေပေါ်ဆောင်ခဲ့တာပါအဲ့ဒီမှာကျမစစ်ကောင်စီအကုန်လုံးကခေါင်းငုံနေရတာပါအကျော့ရဲ့စူကသူတို့အရင်ကြောက်နာမည်ကြီးတော့တကယ်လောက်တာဗျတကယ်လောက်တာပြီးတော့အကျော့ရဲ့စီမှာရှိတယ်ကျွန်တော်တို့ရဲ့လူငယ်တွေကလည်းအကျော့ရဲ့ဆွေးဝါးဆိုရင်ကျွန်တော်တို့အရင်ရှုံဆိုတော့ငါတို့ရှေ့မှာငါတို့ချင်းသေးကြီးတွေရှိတယ်အနောက်မှာရှိတဲ့ချင်းသေးပေါက်တွေကလည်းဘာမတီစာနီတွေအရင်ကိုရဲရင်တဲ့လူငယ်လေးတွေဆိုတော့ဒီလူငယ်လေးတွေကတက်မှခွန်နေမီတွေကနေပြီးတော့ခွေးပြီးဝပြီးပြေးရတယ်ဆိုရင်ကျွန်တော်မိပါတယ်ဂျုံနိုင်ပါ့မယ်ဟုတ်ကဲ့ပါဆိုတော့ဒီစကားကိုပြောတဲ့ခါမှာဒီစကားလေးပြောတဲ့ခါမှာအချို့အရာတွေပေါ့နားထဲမှာလည်းအစမပြေတာလည်းဖြစ်ကောင်းဖြစ်နိုင်သွားပါတယ်ဆိုတော့ကကြောကျွန်တော်ရှင်းပြပြရစီကျွန်တော်တို့ပြေးရတယ်ဆိုတာကအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကြောင့်မဟုတ်ဘူးနော်ကျွန်တော်တို့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုမြင်လို့ပြေးရတယ်ဆိုတာအခုအချိန်ကြီးကျွန်တော်တို့မှမရှိဘူးကျွန်တော်တို့ကတကယ်ကိုမရှိတာဆိုတော့ကျွန်တော်တို့ပြေးရတယ်ဆိုတာကကျွန်တော်တို့အဲ့ဒီစစ်ကြောင်ကြီးထိုးတက်လာတဲ့အချိန်မှာကျွန်တော်တို့နောက်ပယ်ကနေတော့ကျွန်တော်တို့ရဲ့ကြောတွေမှာကြည်တွေအများကြီးဝင်လာအဲ့ဒီကြည်တွေအများကြီးဝင်ရင်းနဲ့ကျွန်တော်တို့ထပ်ပြေးရတယ်အဲ့ဒီဝင်လာတဲ့ကြည်တွေကဘသူစီကလာတဲ့ကြည်တွေလဲဆိုတာကိုတော့ကျွန်တော်ရဲ့မိဘတွေအနေငယ်စဉ်းစားကြည့်ကြည့်ပါလေဆက်ပြီးတော့တွေးပေးပါဆိုတော့အချို့ဗီဒီယိုတွေချုပ်ကလစ်တွေကိုကျွန်တော်တင်ပြဖို့ရတော့ကျွန်တော်မှာခက်ခဲတွေအများကြီးရှိတာကိုလည်းကျွန်တော်မိဘတွေနားလည်ပေးဖို့ကျွန်တော်မျှော်လင့်ပါတယ်ဆိုတော့အချို့ရဲ့ဆွေးဝါးကိုနိုင်ကျွန်တော်တို့အသက်လူပြီးတော့ပြေးခဲ့ရပါတယ်ပြီးတော့အဲ့ဒီမှာကျွန်တော်တို့လူငယ်ကျဲပေါ်တွေအများကြီးပိတ်မိခဲ့တာလည်းရှိတယ်ကျွန်တော်တို့ကိုနိုင်ပြန်ပြီးတော့ကဲထုတ်ပြန်ပြီးတော့ခေါ်ထုတ်ရတဲ့အခြေအနေတွေအများကြီးရှိတယ်အချို့ရဲ့ဆွေးဝါးလည်းလက်နက်တွေအများအများဆုံးချုံခဲ့ရတာရှိကျွန်တော်အရှိဗီဒီယိုကလစ်မှာပြောဖို့ပါတယ် Wi-Fi G ကိုကကကြီးနဲ့ဆန့်ဆန့်ကြီးကင်ပြီးတော့ Welcome to Trico Go ဆိုပြီးတော့ Wi-Fi G နဲ့တရက်ဆက်ပစ်ချတာဖောင်းဟုတ်ကဲ့ပါကျွန်တော်တို့အဲ့လိုခံခဲ့ရတာပါကျွန်တော်တို့လူမှုကွန်ရက် social စာမျက်နှာပေါ်မှာပြန်လွင်ခဲ့တဲ့ video clip တစ်ခုကိုလည်းကျွန်တော်မိဘတွေပြန်ပြောင်းပြီးတော့မြင်ဖို့အတွက်ကျွန်တော်ဒီနေ့ပြန်ပြောပေးပါမယ်အဲ့ဒါဘာလဲဆိုတော့ PC ကအဖူးတယောက်ဟာလက်ထဲမှာလက်ပစ်ပုံနှလုံးကိုကန်ပြီးတော့လန်တော်အောက်မှာလက်ပစ်ပုံကိုခွဲလိုက်တဲ့ video clip ဆိုတော့ဒီ video clip ကိုကြည့်မယ်ဆိုရင်များသူပြည်သူတွေပေါ့နော်ပြည်သူတွေကျွန်တော်တို့မိဘပြည်သူတွေကတော့အမျိုးမျိုးတွေးထင်နိုင်ပါတယ်ဒါပေမဲ့သူဟာဘာမျိုးလုပ်ခဲ့တာကဘာကြောင့်လုပ်ခဲ့တာလဲဆိုတာကိုကျွန်တော်တို့ကောင်းကောင်းသိပါဒီကောင်ကတပ်ဖွဲ့ဝင်တွေအမြောက်အများကိုသူ့ရဲ့တက်ကိုပြီးပြီးတော့သူပြီးဆက်ခဲ့ပါကျွန်တော်တို့အခုအချိန်ထိအမှတ်ရနေသေးပါအခုအချိန်ထိဒီတမိုင်းဒီစာရွက်ကိုကျွန်တော်တို့အခုအချိန်ထိအမြဲတမ်းပြန်ပြီးတော့ပြန်ပြောလှန်နေခြင်းသေးပါတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ကိုယ်တိုင်ကြုံတွေ့ခဲ့တဲ့ရဲဘော်တွေလည်းကျွန်တော်တို့နဲ့အတူတူရှိနေပါ
ဆိုတဲ့ခါကျတော့ဒါကမြောက်ဒီကိုတိုင်း15မိနစ်ပဲကြာမယ်ဆိုတဲ့အကြောင်းအရာခေါင်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်ကနန်ဦးနံပါတ်1ချက်ကိုကျွန်တော်ပြောပြတာပါဟုတ်ကဲ့ပါဆိုတော့နောက်တစ်ချက်ကိုကျွန်တော်ကြည့်ကြည့်အောင်ပါလက်ရှိမြောက်ဒီမြို့အတွင်းမှာဘာတွေဖြစ်နေလဲပြီးတော့မြောက်ဒီကိုလာနေတဲ့ကုန်စည်စည်မှုတွေကိုဘယ်သူတွေကထိန်းချုပ်နေတယ်ဘယ်သူတွေကကန့်ကွဲနေလာလဲဆိုတော့အမျိုးတူလို့အချိုးတူစီးပွားရေးလုပ်နေပါတယ်ကျွန်တော်ပြောပါတယ်ဆိုတော့မြောက်ဒီမြို့အတွင်းမှာကိုးစားเสียကိုးရွက်တောင်မှပြတ်သွားတဲ့အချိန်တွေတစ်ခုကိုလည်းပဲမြောက်ဒီနဲ့ဒီဆက်တဲ့ကျွန်တော်ရင်မိပါတယ်ဖုတ်ဆက်ပြီးမေးပါကျွန်တော်မနေ့ပိုင်းမှာကိုရွတ်တောင်ချောင်းစရာမရှိတော့အောင်ပြတ်ပြတ်သွားတယ်။ဟောအတီးရွတ်တွေလည်းထုံလေးကောင်းပါပဲ။ဆိုတော့ထိုင်းဘက်ကဝင်တဲ့အစားတောက်တွေကိုပဲအဓိကဦးစားပေးရောင်းနေရတာပါ။ဆိုတော့ထိုင်းကလည်းဒါကိုလိုချင်တာကိုဗျာ။ဆိုတော့ကျွန်တော်တို့ထိုင်းဘက်ကကုန်စည်စည်မှုတွေပြဿနာကဗျာ။အခြားသောတိုင်းဒေသတွေမှာဥပမာဆိုတော့စကိုင်းပေါ့ဗျာ။စကိုင်းအညာဒေသမှာစီပြတ်သွားတယ်။စံပြတ်သွားတယ်။အခြားသောရိတ်ခါတွေပြတ်သွားတယ်။ပြီးတော့ဝယ်လို့မရဘူး။ဒါပေမဲ့ကင်းပြင်းနေမှာအလိုမဖြစ်ဘူး။ဘာဖြစ်လို့လဲဆိုကင်းပြင်းနေမှာစံဝယ်ခြင်းနဲ့ဝယ်လို့ရတယ်။စီဝယ်ခြင်းနဲ့ဝယ်လို့ရတယ်။ဖက်စီဝယ်ခြင်းလားဒီဇယ်ဝယ်ခြင်းလားအကုန်ဝယ်လို့ရတယ်။ဘာဖြစ်လို့လဲ။ထိုင်းရှိနေတာဟုတ်ဗျာ။ဆိုတော့ဒီနေ့သက်စီးပြောက်လျှောက်လုံးမှာကံကောင်းဆုံးကကင်းပြင်းနေပါဒါကကျွန်တော်ပွင့်ရင်ပြောတာပါဆိုတော့အခုလက်ရှိမြောက်ရီအတွင်းထဲမှာကျွန်တော်တို့ပေါ့ဗျာမြေပြန်ဒေသကနေပြီးတော့ဟာကွန်ရွက်တွေပြီးတော့အသားစိမ်းဟိုဘောနော်အသားစိမ်း၅စိမ်းနေပြီးတော့အတီးရွက်တွေဟာရောက်လာဖို့ကအခုလက်ရှိမိုးကျနေတဲ့အချိန်မှာတော်တော်လေးကိုခက်ခဲသွားပါတယ်ကျွန်တော်တောင်ပေါ်လမ်းဖြစ်တဲ့ထုတ်ပေါ်ကိုလမ်းကျွန်တော်မိမာတွေသိရှိပြီးသားပါထုတ်ပေါ်ကိုလမ်းကတော်တော်လေးကိုဆိုးဝါးစွာပျက်စီးသွားပါတယ်ပျက်စီးလဲပျက်စီးမှာပါဘာဖြစ်လို့ဆိုတော့ဒါမှပျက်စီးခြင်းဘူးဆိုပြီးတော့ကျွန်တော်သွားပြီးတော့တားလို့မရဘာဖြစ်လို့ဆိုတော့တောင်ပေါ်လမ်းကိုဗျာအောက်မှာကညီပြော့မိုးကျလာနေတောင်ဆောင်တွေကကျွန်တော်တို့ပြူကြတယ်ပြောချင်တာကတောင်ပြူတယ်ဗောဗျာတောင်ပြူတယ်ပြူရင်အဲ့နေရာကိုတောင်ပြူတဲ့နေရာကိုမိုးကထက်ကြွားတယ်အဲ့နေရာဘောတက်တက်အချို့နေရာတွေကို6လောက်တစ်ချက်နင်းလိုက်တာနဲ့ကျွန်တော်တို့ဒီဒူးလောက်ထိကိုမြုပ်သွားနိုင်နေရှုံတက်သွားတာပါဆိုတော့2 week ကားတော့လောက်4 week ကားတော့4 week ဘလောက်ကောင်းကောင်းမောင်းလို့မရတဲ့နေရာတွေအများကြီးရှိပါတယ်ပြီးတော့အခုအချိန်မှာအချို့နေရာတွေဆိုရင်ဒါစင်နဲ့တောင်ဆွဲနေရတယ်ဆိုတာကိုလည်းကျွန်တော်တွေ့ရပါတယ်ဟုတ်ကဲ့ပါစင်ပိုင်ရှင်တွေကလည်းဘသူလဲဆိုတာကိုလည်းကျွန်တော်ရင်မိပါတယ်ဒါစုံလဲမှာမေးပါအဲ့တော့ဒီစင်တွေကိုဘသူပိုင်တာလဲဗောဗျာဆိုတော့မြချွတ်ပုတ်ကိုရဲ့ကြောလုံးက level PC စကန်းကွဲတွေကအမြောက်အများကိုဗျဂိတ်ချဂိတ်ချဂိတ်ချဩမြန်မာငွေ5000ဆိုလဲမနေဘူးလေဟုတ်ပြီ5000ဟာနောက်တယောက်ကလည်း5000ဟာနောက်တယောက်ကလည်း1000ဆိုတော့မနေဘူးကိုဗျမြန်မာနိုင်ငံမှာဒါဆင်းရဲပါတယ်မြန်မာနိုင်ငံမှာလုတ်ကင်နေမကောင်းပါဘူးဆိုပေမဲ့အချို့နေရာဒီကတော်တော်ရေးကိုဝင်ဝင်ကောင်းနေတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဟုတ်ကဲ့ပါခုနအရှိစကားကိုပြန်ပြောမယ်ဆိုမြောက်ဒီမှာကွန်ဆာတက်တဲ့လူတွေကွန်ဆိုင်တွေအကုန်ပိတ်ပြီးတော့ကွန်ရွက်တောင်မှာမြောက်ဒီကိုမရောက်တဲ့အချိန်မှာပြီးတော့သားစင်း5000တွေအချွတ်တွေမရောက်တဲ့အချိန်မှာမြောက်ရီမှာရှိတဲ့ကုံတဲတွေမြောက်ရီမှာရှိတဲ့ကုံကားမောင်းတဲ့သူတွေကဟာငါတို့မြောက်ရီကြီးတော့ပစ္စည်းပြတ်နေပြီငါတို့သွားယူမှာဖြစ်မယ်ဆိုတဲ့ပုံစံမျိုးလုပ်လို့မရတကယ်သွားယူတာက DKBA PC BGF ဖြစ်ပါတယ်ဆိုတော့အာရှလမ်းမကြီးမှာထိန်းချုပ်ထားတဲ့တပ်ဖွဲ့တွေအများကြီးရှိပါတယ်အများဆုံးဘယ်သူတွေထိန်းချုပ်ထားလဲဆိုတာလဲကျွန်တော်ရင်မိပါတယ်ဒါသိရှိပြီးသားဖြစ်ပါတယ်အဲ့တော့ဒီထိန်းချုပ်ထားတဲ့ gate တွေကိုဖြတ်ပြီးတော့သွားတယ် BGF ကဆိုတော့ဒီ gate တွေကိုဖြတ်သွားတဲ့သူတွေကိုခွင့်ပြုတာကဘယ်သူတွေလဲဆိုတော့မြောက်ရီထဲမှာရှိတဲ့ဒေတာခန့်အလုံးလက်မဲ့တွေဖြစ်သွားတဲ့အကြောင်းအရာလေးနည်းနည်းကိုကျွန်တော်ပြောပြတာပါဆိုတော့ကုန်ကားမောင်းနေတဲ့သူကသွားယူလို့မရတဲ့လမ်းကြောင်းကိုသွားယူလို့ရတဲ့သူတွေကလက်နက်ကင်ဖွဲ့စည်းနေဖြစ်နေပါဆိုတော့အရသာပြည်သူတွေအနေနဲ့စားဝတ်နေရေးကိုဘယ်လိုဖြည့်ရှင်းကြမလဲဆိုတော့လက်နက်ကင်ဖွဲ့စည်းကပဲစားဝတ်နေရေးကိုလုပ်ပေးမှလာပြီးတော့အရင်တော့ကဂိတ်ချပြီးတော့ပတ်စံတောင်းတယ်အခုကြတော့သူတို့ကို၌ကုန်ွယ်ပေးနေတယ်ဆိုတော့ဒါတွေကိုမြင်တွေ့ဖို့လည်းလိုပါတယ်နောက်တစ်ခုကျွန်တော်အရေးကြီးတာပြောချင်ပါမြောက်ရီမြောက်ရီကကုံစီစီးစင်းတဲ့မြို့တစ်မြို့ဖြစ်ပါတယ်။ဆိုတော့ကုံစီစီးစင်းနေတဲ့မြို့ပြီးတော့ပြောချင်တာကဗျာကျွန်တော်လူငယ်စကားလေးပြောမယ်ဆိုရင်ပတ်စံရှာတဲ့မြို့ဆိုတော့ပတ်စံရှာတဲ့မြို့မှာပတ်စံမဲ့လူများစုကရှာကြပါတယ်။ဆိုတော့ဒီပတ်စံရှာတဲ့နေရာမှာလက်နက်ကင်ဖွဲ့စည်းနဲ့ထိတွေ့မှလက်နက်ကင်ဖွဲ့စည်းနဲ့ပူးပေါင်းလုပ်ရမှဆိုတာမျိုးကလည်းပဲကျွန်တော်ရင်မိပါတယ်သိရှိပြီးသားဖြစ်ပါတယ်။ဆိုတော့ဒီပတ်စံရှာတဲ့မြို့မှာလူကုန်တိတ်ကရှိပါမလား။ပြီးတော့လူညီချင်းမှုရှိပါ။ပြီးတော့လူသားချင်းစာနာထောက်ထားမှုတွေကဖုံးကားပါမလား။ကျွန်တော်တို့စဉ်းစားစရာအများကြီးရှိနေပြီပြီးတော့လက်ရှိရေပြင်မှာလည်းပဲလူမောင်းခိုးကူးပြီးတော့လူတွေရောင်းစားနေတာတွေကလည်းနေတိုင်းဖြစ်နေလို့ပါဆိုတော့ဒီအချိန်တွေကိုဘယ်လိုပြောင်းလဲမလဲဒီအချိန်တွေပေါ်မှာ KNU အနေနဲ့အစီအစဉ်အပြောင်းများရေးဆွဲနေတယ်လို့ကျွန်တော်တို့ယုံကြည်ပါတယ်လက်ရှိချိန်မှာ KNU ခြေတံအရန်လုံနေပါဆိုတော့ဒီခြေတံလုံနေခြင်းရဲ့နောက်ွယ်မှာဒါကြီးမားတဲ့သတင်းကောင်းတွေကြားရပါလိမ့်မယ်လို့လည်းကျွန်တော်တို့များစွာညှော်လင့်နေကြကြပါတယ်ဟုတ်ကဲ့ပါဒါကတော့မြောက်ဦးဒီကိုတင်းရင်15မိနစ်ပဲကြာမယ်ဆိုတဲ့ခေါင်းစဉ်ရဲ့အောက်ကအချက်နှစ်ချက်ကိုကျွန်တော်တိဆက်ပေးခဲ့တာပါဟုတ်ပြီနံပါတ်3ချက်ကိုကျွန်တော်ကြည့်ရအောင်မြောက်ရီကိုတကယ်သိရင်တကယ်15မိနစ်ပဲကြာဘသူကသိမှာလဲဆိုတော့လက်ရှိသိသွားတာကတော့ BGF ဖြစ်ပါတယ်ဆိုတော့ဒီစကားကိုပြောခဲ့တာက BGF မဟုတ်ပဲနဲ့တကယ်သိသွားတာက BGF ဖြစ်နေပါဆိုတော့ကျွန်တော်ရဲ့မိပါတွေဆက်ဆက်ပြီးတော့စဉ်းစားပါဆက်ဆက်ပြီးတော့ဒါတွေးပြပါလို့ကျွန်တော်ညွှန်လင့်ပါတယ်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကလစ်ပါတယ်ဒါလွတ်လပ်စွာဝေဖန်အကြံပြုဖို့လည်းကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ဒါကတော့ရဲဘော်ရှန်လီပြောထားတဲ့ဗီဒီယိုဖိုင်ဖြစ်ပါတယ်နော်အဲ့တော့မြောက်ရီမျိုးကိုတိရင်15မိနစ်ပဲကြာမလားဆိုတော့ဒီမြောက်ရီပတ်ပတ်လည်မှာ
တဆွဲထားတဲ့ဒီကရင်ဖက်ဒီကြည့်တယ်ဆိုရင်တော့ဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့လည်းဂျာထဲမှာတော်တော်ရှုပ်တဲ့အရှုပ်တွေရှိတယ်ဆိုတာမြင်တွေ့ရတယ်ပေါ့နော်အဲ့တော့ဒါတွေလည်းအားလုံးလည်းသိပြီးသားပါပဲနော်ဟုတ်ကဲ့ရေဘွှေရှမ်းလေးကဒီလောက်ပါပဲနော်နောက်ထပ်ဗီဒီယိုတစ်ပုဒ်သတင်းတစ်ပုဒ်နဲ့ကျွန်တော်ပြန်တွေ့ကြမယ်နော်အဆအဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ